အခန်းလေးသူတို့မထိန်ချုပ်နိုင်တဲ့ကိစ္စရက်များကိုအယုံမဆိုင်တတ်ကြ။တင်းစီဖြစ်လာသည်။ပြည့်ရက်တွေအလုံးကတော့တင့်မထိန်ချုပ်နိုင်ပါဘူး။ဒါပေမဲ့ရင်းတို့ရွှော့ချတာတင့်မခံရအောင်တော့တင့်ဆုံးဖြတ်နိုင်တယ်။မာယာအင်ဂျယ်လူးဂျိမ်းစ်ရဲ့ကုသခန်းကိုရောက်လာတဲ့ကိစ္စကတော့ကွာရှင်းပြီးဇနီးဟောင်းကမင်းနဲ့သူတို့ရဲ့ခုနှစ်နှစ်သမီးလေးအပေါ် ဟုတ်တဲ့တွင်ကိစ္စသုံးနှစ်ကြာအောင်အငင်းပွားနေကြတဲ့ကိစ္စပါပဲတကယ်တမ်းတရားသူကြီးကိုရိုင်းကတမီးအုတ်ထိန်ခွင်ကိုမိခင်ကာမင်းစီလွှဲအပ်အနိုင်ပေးခဲ့ပြီးပါပြီဖခင်ဂျိမ်းစ်အနေနဲ့တမီးစီဗုဒ္ဓဖူးညက်နေနဲ့စနေတင်းငွေတွေမှာသွားလေခွင့်ပေးထားတယ်ဂျိမ်းစ်ကဒီအစီရင်ချက်ကိုမကြည်မနက်ထောပွားတယ်တူတာရင်ပိုကောင်းနေပြီပါလို့ခံယူထားတယ် ကမင်ကလေ "तू နဲ့တမီလေးတို့ဂျာကဆက်ဆံရေးကိုပြျက်စီးနေတယ်လို့ तू ယုံကြည်နေတယ်"တမီလေးကို"ဝေလာငါပြပွဲလိုက်ဖို့မဲလို့မှာထားတာကိုအမေကဥအား तू အရင်လိုက်ဖို့ပေးတယ်လို့တမီကပြန်ပြောပြတယ်" "तू ကခရစ်စမတ်လက်ဆောင်ပေးမယ်လို့ကတိပေးထားတာအပိုင်းတဘောမိမကဖောဖောတီတီခန်းခန်းနာနာနဲ့ကလေးမွေးနေပွဲလှုပ်ပေးလိုက်သေးတယ်" သမီးကိုအဖေလက်အောင်ရှိစဉ်ကစီးကန်းနေထားပေမဲ့ကမင်းတယောက်တည်းရဲ့လက်ထက်မှာသမီးကိုအိအိယာကနောက်ကြမထာလဲဘာမှမပြောတည်ရီစာရီလဲစားကျင်တလောက်စားပစေလွှတ်ထားတဲ့လေနောက်ဆုံးဂျိမ်းစမစီရောက်လာတာကသူ့စိတ်လုံရှားမှုတွေကိုគुญညီပေးဖို့သူ့ရဲ့တရားကြီးမဟာမိတ်လှုပ်ပေးဖို့ဖြစ်နေတယ်သမီးကိုသူသားလျင်အုတ်သေးခွင့် ያ တင်ကြောင်း young တော်ကိုလျှောက်ထားတဲ့စားတစားရေးပြဖို့ကျမကိုပြောတယ်။ဥပဒေကြောင်းအရာဒါကိုကျမလုံးမပေးနိုင်ကြောင်းသူကပြန်ရှင်းပြပါတယ်။တရားသူကြီးစီရင်ချက်ကိုပြောင်းဖို့သူအရင်ကကြိုးပမ်းခဲ့သည်။ဘလို့ရှိခဲ့တဲ့လဲလို့သူကပြန်မေးကြည့်တယ်။တရားသူကြီးကသူစီရင်ထားတဲ့အချိန်ခလေးအုတ်ထင်းခွင်ကိုဖောက်ခင်ကြိုက်ကြိုက်မကြိုက်ကြိုက်မိခင်သားနေရာမပြတ်ရတဲ့ကြောင့်အတီးပြုတ်ထားကြောင်းသူဝန်ခံပါတယ်။ ဒါသူမထိ ंछ ုတ်နိုင်တဲ့ကိစ္စဖြစ်နေပါပြီ။ဒါကိုသူကဝန်ခံလိုက်ပါတယ်။နောက်တစ်ချိန်ထပ်တွေ့ကြတဲ့အခါအခြေအနေကိုထိ ंछ ုတ်ဖို့သူ့ရဲ့ကြိုးပမ်းမှုကသမီးလေးအပေါ်အစိုးမြင်အာဏိတင်ပဲတက်ရောက်နေကြဆွေးနွေးကြပါတယ်။ဇနီးကောင်အပေါ်သူ့ဒေါသထွက်ကြောင်းတွေကိုသမီးစီယင်ဖွင့်နေတာဟာသမီးလေးအဖို့စိတ်ညစ်ရစိတ်ရှုပ်ရတာပဲမူဒါအဖအဖွရဲ့စစ်စံရည်ကိုနှောက်ယှက်နေတယ်ဆိုတာသူသိသွားတယ်။ တတရအကျဉ်းချင်းချင်းပြနေတွေ့တဲ့အခါသူကဝင့်ခန့်တောင်းပန်စကားပြောရင်ကာမင်းရဲ့အုတ်ထိုင်းမှုစီးမြင်တွေသူသဘောမတူပေမဲ့အရှိကိုအရှိအတိုင်းအသည့်အမှတ်ပြုထားရမှာပဲလို့ဆိုရဲမိမကိုရုံးတော်ရှေ့မှောက်ဆွဲခေါ်နေရတာလဲအကျိုးမရှိချောင်ဝင့်ခန့်နေဒီကိစ္စကအချိန်နဲ့ပတ်စံတွေဖြောင်းတာတသက်ပဲဖြစ်နေရတယ် သမီးအတွက်သူဟာဇံပြမော်ရယ်ဖြစ်အောင်စ조사ဖို့ကိုပဲစွန့်အင်တွေပုံပေးပြီးအရင်စိုက်သွားတော့မယ်လို့ဆုံးဖြတ်လိုက်ပါတော့တယ်။အရာရာအလုံးထိ ंच ုတ်ထားရေ။အရာရာအလုံးကိုထိ ंच ုတ်နိုင်လုံကြုံပြီလို့ခန့်စားတတ်တာဟာပြေတနာတွေပဲတူလာတတ်တယ်။အောက်ပါကိစ္စတွေကိုသင်အကောင်းမြင်သဘောတုံ့ပြန်တတ်ပါသလား။ အစိုးတခုခုဖြစ်လာမှာကိုကာကွယ်ရင်းတင့်အချိန်တွေစွန့်အင်တွေတပုံကြီးတုံးမိနေတယ်။အချားလူတွေပြောင်းလဲစေခြင်းလုံးလို့တင့်ခင်များစွန့်အင်တွေရင်းနှီးမြုံနှံနေရတယ်။ခက်ခဲတဲ့အခြေအနေတည်းရဲ့တင့်ရင်ဆိုင်ရတဲ့အခါတင့်အယားလက်တစ်ဖက်သေးနဲ့ဖြည့်ရှင်းနိုင်တယ်လို့ထင်နေတယ်။ ကံကောင်းမှုကအောင်မြင်မှုနဲ့ဘာမှမပတ်သက်ဘူးလို့သင်ယူဆထားတဲ့အတွက်တင့်အနာဂတ်ကိုဆုံးဖြတ်ဖို့ကတင့်အပေါ်မှာပဲလုံးဝတည်နေတယ်လို့ဖြစ်ရတယ်။တင့်မှာထိန်းချုပ်မှုအစွဲရှိနေပြီလို့လူတွေကစွပ်စွဲကြတယ်။တခခုတင်ကြဆုံသွားတဲ့အခါတင့်မှာပဲလုံးဝတာဝန်ရှိနေတယ်လို့သင်ယုံကြည်နေတယ်။အခုအညီတောင်းရမှာတင်တက်တောင့်တတာမရှိတယ်လို့ခံစားရတယ်။ ကိုယ်ရဲ့ပန်းတိုင်းကိုမရောက်နိုင်တဲ့လူတွေဟာလောကကိုပဲသူတို့အခြေအနေအတွက်သူတို့မှပဲတာဝန်ရှိတယ်လို့သင်တင်နေတယ်။အတင်းအပင်အလုံမှာသင်အစစ်မပြေရုံးကန်နေရခြင်းကတော့အတင်းအပေါ်မှာအခြားလူတွေရဲ့အရေးအချင်းတွေကိုသင်တန်တရာရှိတာလို့ပဲဖြစ်ပါတယ်။ဒီအထက်ပါဥပမာတစ်ခုခုမှာသင်အပြစ်ရှိတယ်လို့ထင်သလား?ဇနုပ်တို့ရဲ့အခြေအနေတွေအားလုံးဇနုပ်တို့လုံနိုင်စရာအကြောင်းမရှိ ကျနုပ်တို့ဘဝတည်းကလူတွေအလုံးဝင်းဆက်အောင်လုပ်နိုင်ပေဤလေမရှိနိုင်ပါ။အယောင်အထိန်ထုတ်ဖို့ဘာကြောင့်ကျနုပ်တို့စူးစမ်းနေသလဲ။ဂျိမ်းစ်ကကြွားရှင်းလိုက်ရတာကိုအပြစ်ရှိတယ်လို့ခံစားနေရတယ်။တမီကိုလည်းတာယာတဲ့တိရိဂေဟာမျိုးအောင်မှကြီးပြင်းလာစေခြင်းနဲ့သူတို့လင်မယားစခန်းပြတ်သွားတော့တမီဖြစ်သူမထိတ်ခိုက်မနစ်နာစေခြင်းဘူး။ သမီးတယောက်ကြကြနာနာကြီးပြင်းလာရေးအတွက်ပူပင်စိုးရိမ်ပေါ်ရတဲ့ဖခင်ကောင်းတယောက်အဖြစ်ဂျိမ်းစ်ဖြစ်နေရတာရှင်းလာပါတယ်။အမေတယောက်ရဲ့လက်အောက်ကြောက်ရောက်သွားတဲ့သမီးကိုစိတ်လက်မချဖြစ်နေတာတဘာဝတော့ကြပါရဲ့။အာယာယာသူကပဲထိ ंछ ုံနိုင်မယ်လို့ထင်နေတယ်။အာယာယာထိ ंछ ုံဖို့ပဲစူးစားနေတော့စိုးရိမ်တော့ကရီများလာတာပေါ့။အာယာယာထိ ंछ ုံနိုင်ပြီဆိုမှတော့စိုးရိမ်ပူပန်စရာဘာရှိမှမလဲ။ စိုးရင်ကြောင်ကြနေရတာဟာတကယ်မ်းမထိန်ချုပ်နိုင်တာတွေဂျုံလာရလို့ပါပဲအ ाल ုံကိုလောက်ရင်ဖြစ်တယ်ဆိုတဲ့ဆန်နာကစူပါဟီးရိုးစူပါမင်းယူယူနေတာပါပဲလောက်ဖော်တွေကိုတာဝင်လွှဲတာမျိုးဇနီးတဲ့ရဲ့ဘာဟီယာကိစ္စတွေကိုယုံကြည်စိတ်ချရတာမျိုးမရှိပဲအရာရာကိုခြေကိုလက်နဲ့လောက်ရမှာမှန်တယ်လို့ဆွေးနေတာကအခြားသူတွေရဲ့အရေးအသေးကိုမယုံကြည်လို့ပါပဲ ထိန်ချုံမှုပโหပြူချက်ဘဲဟာကိုထိန်ထိန်ချုံနိုင်လို့ဘဲဟာကိုမထိန်ချုံနိုင်ဘူးလေဆုံးဖြတ်ဖို့ကတိရဲ့ယုံကြည်မှုစနစ်ပေါ်မှာမှီခိုနေပါတယ်စိတဗိဒာနေပေကဒါကိုထိန်ချုံမှုပโหပြူချက်လို့ခေါ်တယ်ထိန်ချုံမှုရဲ့ပြင်ပပโหပြူချက်ရှိသူတွေကသူတို့ဘဝတွေဟာကံကြမ္မာကူတူကံနဲ့လောကဒန်တရားခရီးဆုံးတွေအပေါ်မြင့်မြင့်မှမှတည်နေတယ်လို့ယုံကြည်နေတယ် ထိန်ချုပ်မှုရဲ့အစ္ဇဒာဗဟုပြည့်ချင်သူတွေကသူတို့အနာဂတ်အပေါ်မှာသူတို့ပဲလုံးဝထိန်ချုပ်နိုင်တယ်လို့ယုံကြည်ထားကြတယ်။ဘဝတည်းသူတို့ရဲ့အောင်မြင်မှုကြာရှုံးမှုတွေအတွတ်သူတို့အပြည့်အဝတာဝန်ယူတယ်။ငွေကြေးအနာဂတ်ကနေသူတို့ဂျမ်းမာကြီးအသည့်အရာရာမှာသူတို့ထိန်ချုပ်နိုင်စံရှိတယ်လို့ယုံကြည်ကြတယ်။မြောက်များစွာသောအခန်းကဏ္ဍတွေကတိရဲ့ထိန်ချုပ်မှုဗဟုပြည့်ချက်ကိုဩဇာလွှမ်းမိုးနေကြတယ်။ တင်ရဲ့ခလေးဘဝအဋ္ဋိအကြောင်းတွေကဒီလိုအခန်းခဏတစ်ခုဖြစ်တယ်။တင်ရဲ့ဘဝတခြားအဋ္ဋိအကြောင်းတွေကလည်းတင်ရဲ့ထိမ့်ချုံမှုဘို့ပြုချက်ကိုဩဇာလွှမ်းမိုးနိုင်ပြန်သေးတယ်။တကယ်လို့သင်ခက်ခက်ခဲခဲကြိုးစားနေစဉ်အောင်မြင်နိုင်ခဲ့ရင်ရလက်အပေါ်မှာသင်တပုံကြီးထိမ့်ချုံနိုင်အောင်တွေ့ရလိမ့်မယ်။ဒါပေမဲ့တကယ်လို့သင်ပဲလှုပ်လို့ကိစ္စတွေကမမှန်ကန်ကန်ဖြစ်မလာရင် သင်ထင်းချုံမှုရောနေနေတယ်လို့စတင်ခန်းစားလာရတဲ့ထင်းချုံမှုရဲ့အစ္ဇဒဗဟုပြချက်ကိုအကောင်းဆုံးနိလန်တစ်ခုလို့မကြခဏဆန်ထားတတ်မှတ်ကြရတယ်။ယဉ်ကျေးမှုများစွာမှတံပိုးထားကြတယ်။ထင်းချုံမှုအာယုံမြင့်မားတဲ့ပုံကိုယ်တွေကကြီးမားတဲ့ CEO တွေဖြစ်လာကြတယ်။ဌာနချက်တစ်ခုလို့ဖို့သူတို့မှာအရေးအချင်းတွေရှိကြကြောင်းယုံကြည်ကြတယ်။ လูนารီများများကန်ရတဲ့ရှားဝင်တွေကလည်းအကောက်နဲ့ထိမ့်ချုံမှုအစ္စဒဗဟုပြည့်ချက်ရှိတတ်ကြတယ်။ဘာကြောင့်ဆိုသူတို့လှုပ်တတ်မြအယားရတိုင်းဖြားနာမှုယောဂကာွယ်ကူတာရေးမှာဖြစ်နိုင်ကြလို့ပါပဲ။ဒါပေမဲ့အယားရကိုတင်ထိမ့်ချုပ်နိုင်တယ်လို့ယုံကြည်ဖို့ရကြာရိတ်တွေကပြနေစေပါပဲ။တင်မထိမ့်ချုပ်နိုင်တဲ့ကိစ္စတွေမှာဆွမ်းအင်တွေဖြုံတီခြင်းရဲ့ပြတ္တနာ ဂျိမ်းဆာသူ့ရဲ့ခလေးအုတ်ထိန်ခွင်ကိုပြောင်းဖို့ကြိုးစားရမှာတရားသူကြီးရဲ့စီရင်ချက်ကိုသူဩစာမလွှမ်းနိုင်တာရှင့်နေပါရဲ့နဲ့ထက်ခါတလဲလဲတရားရင်ဆိုင်ငွေကြီးနဲ့စွမ်းအင်တွေများစွာဖြုန်တည်နေမိတယ်။ရေရှေမှာထိ ंछ ုပ်မှုပေါ်ရဖို့သူ့ဂျိုးပန်းချက်ကြာဆုံးရလို့သူစိတ်ဖိစီးမှုတွေပဲတိုးလာရတယ်။ထိ ंछ ုပ်ဖို့သူ့ရဲ့ဂျိုးပန်းချက်တွေကတမိနဲ့သူ့ရဲ့ဂျာနာဆက်ဆက်ရေးကိုအစိုးမြင်တက်ရောက်နေပြန်တယ်။ သမီးနဲ့တွေ့စဉ်သူ့အမိအကြောင်းဒေါသနဲ့မကောင်းပြောဆိုညှဉ်းညူနေမိပြန်တယ်။အောက်ပါပြည်သနာတွေကအရာရာထိမ့်ထုတ်ဖို့စူးစ ਾਇ ရင်ရလာတာတွေပါပဲ။ရှုပ်ထွေးတဲ့ထိမ့်ထုတ်ရေးတွေစူးစ ਾਇ ရင်စိုးရိမ်ကြောက်ကြမှုတွေပဲတိုးလာတတ်တယ်။တင့်ပတ်ဝင်ခြင်းတဲ့အရာရာထိမ့်ထုတ်ဖို့စူးစ ਾਇ ရင်တင့်ရဲ့စိုးရိမ်မှုတွေပဲစီမံခန့်ခွဲဖို့အားထုတ်နေရတယ်။မအောင်မြင်လေးလေးစိုးရိမ်ချက်တွေတိုးလာလေးလေးပါပဲ။ အရာရ e e ာထိ ंछ yani ုတ်ဖို့ကြိုးစားနေရတာနဲ့ပဲအချိန်နဲ့စွမ်းအင်တွေပြုံတီးရတယ်။တင့်ထိ ंछ ုတ်မှုအပြင်ကိစ္စတွေအပေါ်စိုးရင်ကြောက်ကြနေရတာနဲ့ပဲအချိန်နဲ့စွမ်းအင်တွေပြုံတီးရတယ်။တခခုစိုးလာမှာကိုကာဝယ်ရင်းနဲ့အာအင်တွေကုန်ခန်းလာရတာပါ။ထိ ंछ ုတ်ရေးတွေအဆွဲကြီးနေတာနဲ့ဆက်ဆန့်ရေးတွေပြည့်စည်ရတယ်။လူတွေကိုဘလို့လှုပ်တင်ချောင်းပြောဆိုတာဟာမိတ်ဆွေတွေတိုးလာရေးဆွဲဆောင်နေတယ်လို့ရှိတယ်။ လူတွေကသူတို့ကိုထိ ंछ ုတ်ရေးเสียရလာလုံနေတာကိုတာဝန်ယူမှုပုံစံအရာမယုံကြည်တတ်ကြဘူးအခြားသူတွေအပေါ်ခက်ခက်ထန်ထန်စီရင်ချက်ချတတ်တယ်။ထိ ंछ ုတ်ရေးအစ္စဒါဘဟုပြည့်စက်မြင့်သူတွေဟာသူတို့ရဲ့အဆင့်ကိုမမှီတဲ့သူတွေအပေါ်စိတ်တိုးပြီးအမလိုအမရဖြစ်တာကြောင့်တကိုယ်တော်အထီးကျန်ဆန်လာကြတယ်။အရာရာအတွက်တင့်ကိုတင်မလို့အပ်ပဲအပြစ်ဖို့နေတတ်တယ်။ စိုးရဲကိစ္စတွေဖြစ်လာမှကိုတစ်ချိန်လုံးကာွယ်လို့မရနိုင်ပါဘူးဒါပေမဲ့တင့်ထိန်ချုံမှုအတွင်အယားယားရှိနေတယ်လို့ထင်ရင်တင့်စီမံကင်းအတိုင်းဘဝကဖြစ်မလာတဲ့အချိန်တိုင်းမှာတင့်မှာဒ้ายရိုက်တာဝန်ရှိနေတယ်လို့ယုံကြည်လာလိမ့်မယ်ထိန်ချုံမှုအယုံချိန်ဆကြီးတိုးတက်လာခြင်းချိန်ဆဟာခလေးအုတ်ထိန်ခွင့်အခြေအနေအပြည့်အဝမထိန်ချုံနိုင်မှန်းသိလာတဲ့အခါ သမီးနဲ့တူရဲ့ဆစ်ဆန်ยีတိုးတက်လာဖို့ကိုပဲထိမ့်ချုပ်ဖို့အယုံဆိုင်လာရတော့တယ်။ထိမ့်ချုပ်ยีတွေမှန်ကန်စွာချိန်ဆยีယုံကန်တဲ့လူတွေကသူတို့အပြုအမူတွေကသူတို့အာမြင့်ဖို့အခွင့်အလမ်းတွေကိုအကျိုးသက်ရောက်နေကြအောင်အတိအမှတ်ပြကြတယ်။ဒါပေမဲ့အချိန်မှန်နေရမှရောက်ยีလိုမျိုးပြင်ပအခန်းကဏ္ဍတွေကလည်းကဏ္ဍတစ်ခုအဖြစ်ကပြနိုင်တယ်လို့သူတို့ခွဲခြားသတ်မှတ်နိုင်ကြတယ်။သူတေတီတွေက ဒီလူတွေမှာထိ ंछ ုံမှုဗဟုပုကျဲနှစ်ခုတွဲအတွင်ရောပြင်ပပါဆန့်ကျင်နေကြကြအောင်တွေ့ကြရတယ်။တင်မထိ ंछ ုံနိုင်တာတွေတပုံကြီးရှိသေးတဲ့ຈောင်းကိုအောက်ပါတို့ကိုနမူနာထားပြီးတတိယပါ။ကောင်းတဲ့ပါတီပွဲတစ်ပွဲတင်တဲ့ခင်းနိုင်တယ်။ဒါပေမဲ့တဲ့ရောက်လာတဲ့တိုင်းပြောဖို့ကိုတော့တင်မထိ ंछ ုံနိုင်မှာ။တင်ကလေးကိုအောင်မြင်ဖို့ကရိယာလက်စွဲတွေတက်ဆင်ပေးနိုင်တယ်။ ဒါပေမဲ့တင်ကလေးကောင်းတဲ့ចောင်းသားဖြစ်ရေးကိုတော့တင်မလုံနိုင်ပါဘူး။တင်အလုံမှာအကောင်းဆုံးတင်လုံနိုင်တယ်။ဒါပေမဲ့တင်အလုံကိုတင်ပော့ကအတိအမှတ်ပြူရေးတင်တွန်းအမပေးနိုင်မှာ။ကြီးမားတဲ့ရောင်းကုန်တစ်ခုတင်ချရောင်းနိုင်တယ်။ဘသူဝယ်မလဲဆိုတာကိုတော့တင်ဂျိုနမိမ့်မဖက်နိုင်မှာ။တီဟ်အခန်းထဲမှာအသားနာဆုံးပုံကူဖြစ်နိုင်တယ်။ ဒါပေမဲ့တင့်အကြံဉာဏ်ကိုဘသူကရွေးချယ်လိုက်တာမလဲဆိုတော့တင့်မထိန်ချုပ်နိုင်ပါတင့်ကိုတင်ဘလောက်များများဂယုဆိုင်ရေးကိုတင့်ထိန်ချုပ်နိုင်တယ်ဒါပေမဲ့ဖြားနာမှုကိုတော့တင့်အမြဲတမ်းမကာခွေနိုင်ပါတည့်ရဲ့အကြောက်တရားတွေကိုခွဲခြားသတ်မှတ်ပါ၂005ခုနှစ်မှာဟီတာဗွန်စိန့်ဂျိမ်းစ်ဟာမက်ဆိုတလီယိုမာယောဂာဖြစ်နေကြောင်းစမ်းသက်တွေ့ရှိခဲ့ရတယ် သူမရဲ့တမိလေးက၃လအရွယ်ပဲရှိသေးတယ်။သူမယခုအသက်36နှစ်အရွယ်မှာပဲဇီယာအိုယောဂါလို့လူတိများတဲ့အဆုတ်ကင်ဆာတစ်မျိုးမက်ဆိုသယ်လီယိုမာယောဂါရနေပါတယ်။ဆရာဝန်ကတော့5လပဲအသက်ရှင်ရုံပဲလို့ပြောတယ်။ဓာတ်ရောင်ခြည်ရိုက်ပြီးဓာတုကုသနည်းခီမိုသီရာဖီခံယူရင်း6နှစ်အထိအသက်ရှင်နိုင်မယ်လို့ဆိုတယ်။ အူမအည့်အဆုတ်တချမ်းကိုတော့ခွဲစိတ်ထုတ်ပြရဖို့ရှိတယ်။ဒီនီးကအန်ယေများပေမဲ့အသက်ရှင်ရေးအတွက်အကောင်ဆုံးနီလန်းကဒါပေးရှိတယ်။ဟီတာခွဲစိတ်ကုတာခံပါတယ်။ကင်ဆာဖြစ်နေတဲ့အဆုတ်ကိုထုတ်ပြလိုက်ပြီးတဲ့နောက်နှလုံးရဲ့အနာပတ်လဲကိုဂျီရိုတက်စ်ခေါ်တဲ့ခွဲစိတ်အနာကွတ်နဲ့ပတ်ထားလိုက်တယ်။ဆေးရုံမှာတလကျော်နေပြီးမှဆင်းလာတယ်။ နောက်တော့လအကြာမှာတက်ရောင်ကြီးထက်ရိုက်ပြီးကီမိုထရာ피ကုသမှုထက်ခံယူရတယ်။နောက်တဲ့နှစ်အကြာမှာကင်ဆာတန်လူကင်းတလို့ခန့်စားရပြီးကာယလေးကျန်းခန်းလေးနည်းနည်းလှုပ်ယုံနဲ့ရှင်တန်ချင်ရတာ၊ကံကြီးပြီလို့ပဲလို့အောက်မေးရတာပဲ။အဆုတ်တစ်ဖက်ဖျက်ရှားပြရတဲ့တနှစ်ပြည့်ပတ်လဲအထိတ်အမှတ်ပွဲတစ်ခုအိမ်မှာခန်းနာစွာကျင်းပပြီးအဆုတ်ထွက်ခွာတဲ့နေ့အဖြစ် February ၂ရက်နေ့ကိုတက်မှတ်ပြီးညစဉ်ညတိုင်းအဲ့ဒီနေ့မှာအဆုတ်ထွက်ခွာနေအခမ်းအနားကိုကျင်းပသွားတယ်။ကျင်းပရတဲ့သူမရဲ့တင်ဂိတာကတော့အပြားတစ်ခုပေါ်မှာသူမကြောက်လန့်ခဲ့ရတာဆုံဆုံစီစီချာရေးပြီးခွဲချေပြစ်မီးရှို့လိုက်တာကြောက်ရွံ့မှုတွေပါမီးလောင်ကျွမ်းသွားအောင်တင်စားတဲ့သဘောပါပဲ။ညဉ့်နဲနေကြာလာတော့ဒီပုံကိုတငယ်ချင်းမိ쇠တွေ80ကျော် လာတက်ကြပြီးဘဝတူအချင်းချင်းအားပြီးကြရတယ်။နောက်ပိုင်းသူတို့အတัยရံပုံငွေတည်ထောင်ပြီးဒီယောဂာသူတေသနာအတွက်အလှူဒါနလုပ်တယ်။ကျမ်းမာရေးအတွက်သူမထိန်းချုပ်နိုင်တာဘာမှမရှိကြအောင်ကောင်းကောင်းသဘောပေါက်သွားပြီးမူနောက်ပိုင်းမှာတော့သူမထိန်းချုပ်နိုင်တာရိအပေါ်မှာပဲအထုတ်သွားဖို့ကိုအယုံဆိုင်ရတော့မှာပါ။ဟီတာကယခုအစောပါယောဂာသေးတွေရိအတွက်ရှေ့နေလိုက်တရားဟောပြီးရံပုံငွေရိရှာပေးနေတယ်။ သူမရဲ့ကုသမှုနဲ့မျှော်လင့်ချက်ပေးတဲ့ဝန်လွာရီပိကံဝင်းွားတဲ့တရားဟောဆရာမဖြစ်နေပါပြီ။ဒီစုံတရားကြောက်မက်ဖွယ်ရာမှားနေသလားယဲလို့သင်ဆိုရင်ကြောက်ကြပါသလား။သင်မအောင်မြင်တော့ဘူးလို့ကြောက်လန့်ပါသလား။သင်အကြောက်တရားကိုအတိအမှတ်ပြပြီးအရာတွေနားလည်အောင်တုတ်တက်လုပ်ပါ။သင်ကိုထိချုပ်မှုအတွင်ရှိတာတွေနဲ့မရှိတာတွေကိုအတိအမှတ်ပြသွားပါ။ တဲ့ထိန်းချုပ်နိုင်တမအပေါ်ပဲအာယုံစိုက်ရေးတင်ကြောက်တာကိုအတိအမှန်ပြုပေးတာ ਨੇ တင်ထိန်းချုပ်နိုင်တာတွေဘာတွေလဲလို့ခွဲခြားသတ်မှတ်လိုက်တဲ့အခါတင့်အပြုမှုတွေနဲ့တင့်သဘောထားတွေကိုပဲတင်ထိန်းချုပ်နိုင်တယ်ဆိုတာကောင်းတဲ့ဝင်လာပါလေရင်ခยีသားဖို့လေစိတ်မှာဝင်စီဆက်လဲရိစစ်စေးတဲ့အခိုင်မှာတင်လက်ကဆွဲသွားလို့ရတဲ့ဝင်စီအိတ်ထဲပတ်သလောက်ကိုပဲတင်ထိန်းနိုင်နေမြဲ တင်ထင်းချုံလိုရတာရိအပေါ်မှာပဲအာယုံဆိုင်သွားခြင်းဖြင့်တင်မထင်းချုံနိုင်တာရိအပေါ်စိုးရင်ကြောင့်ကြနေတဲ့စိတ်ကိုမိဖျောက်ထားတာကအများကြီးလွဲကူသွားလိမ့်မယ်။အချိန်အနည်းတခုအပေါ်စိုးရင်စိတ်တွေများနေတယ်လို့တင်တီးထားမိတဲ့အခါရလက်တွေအပေါ်လွှမ်းမိုးဖို့နဲ့တုံ့ပြန်မှုတွေကိုပဲစီမံနိုင်ဖို့ကြိုးစားပါ။အချားလူတွေကိုတင်မထင်းချုံနိုင်တာကိုအတိအမှတ်ပြထားပြီး အပိသက်ရလက်အပေါ်မှာလ <laughs> ဲတင်အပြိအဝထိ ंछ ုတ်နိုင <laughs> ်မှာမဟုတ်ဘူးဆိုတာသဘောပ <laughs> ေါက်ပါလူတွေကိုထိ ंछ ုတ်ဖို <laughs> ့မကြိ <laughs> ုးစားဘဲနဲ့ဩဇာလွှမ်းည်ဂျဲနီတယောက်ကောလိပ်ကျောင်းကထွက်ဖို့ရွေးချယ်လိုက်တဲ့ကအသက်20ပဲရှိသေးတယ်။သူမကတင်ချဆီယာမတကယ်လှုပ်ချင်တော့မဟုတ်ဘူး။အဲ့ဒီအစားပကြီးအမှုပညာကိုလိုက်စားချင်လို့ကောလိပ်ကထွက်လိုက်တာဟာသူမမိခင်ကြီးအကြီးအကျယ်စိတ်ပြက်လက်ပြက်ကန့်ကွက်ရတဲ့အထီး အမေနှစ်ယောက်သားမှာပတိပခပွားလာတော့တယ်။ဂျန်းနီတယောက်တော့သူ့ဘဝသူဖြည့်ဆီးနေပြီလို့မိခင်ကစူပူပြီးအဆက်အသွယ်ဖြတ်ပြစ်မယ်လို့ခြိခြောက်တဲ့အထိပြင်းထန်လာတယ်။ဂျန်းနီကလည်းမိခင်ရဲ့ဆဲဆိုမှုခြိမ်းခြောက်မှုတွေကြောင့်သူ့ဆုံးဖြတ်ချက်မပြောင်းလဲကြောင်အခိုင်အမာတင်းခံပါရတယ်။ဂျန်းနီကအမေစီဖုန်းမဆက်တော့ပဲအမေအိမ်ကိုညစာသွားမစားတော့ပဲနေလိုက်တယ်။ ဂျန်နီဟာအရွယ်ရောက်ပြီးသူဖြစ်နေသည့်တိုင်အောင်သူမိခင်ကတော့တမီရဲ့အနာဂတ်ကိုထိန်းချုပ်ချင်နေသေးပဲရှိသေးတယ်။ပကြီးဆရာမလှုပ်သွားရင်းတမီရဲ့ဘဝဟာခက်ခက်ခဲခဲရုန်းကန်နေရပြီးကို့ဘဝကိုမထိန်းချုပ်နိုင်ပဲဖြစ်တော်မဲလို့အမေကထင်မှတ်ထားတယ်။အမေရဲ့ထိန်းချုပ်မှုဖို့ထိန်းချုပ်ဖို့ကြိုးစားချက်ဟာတာအမေနှစ်ယောက်ရဲ့ဆက်ဆံရေးကိုပဲဖျက်ဆီးရကြနေတယ်။ အခြားသူတွေကိုပြောင်းလဲဖို့တွားမပေးဘဲဩဇာလွှမ်းမိုးနိုင်မဲ့မဟာဗျူဟာတချို့တွအောင်มาတွေ့ရမည်ပထမနားထောင်ပြီဒုတိယကြာမှာပြန်ပြောလူတွေကသူတို့ပြောစရာရှိသမျှကိုနားထောင်ပေးသူရှိလာတဲ့အခါအเจ้าအကံကာကွယ်မှုယော့လာတတ်တယ်။တင်းရဲ့အယူအဆနဲ့စိုးရိမ်ချက်တွေဝေမျှပါတစ်ချိန်ပဲဝေမျှပါ တဲ့ရဲ့မတက်မတာဖြစ်ရတာကိုထပ်တလဲလဲလုပ်နေရင်တင့်စကလုံးတွေပို့ထိရအောင်လုပ်ဖြစ်မှာမဟုတ်တော့ဘူး။တင့်ရဲ့အပြုတ်အမှုကိုပြောင်းပါ။ယောက်ျားဖြစ်သူကိုအယက်မတောက်စေခြင်းနဲ့မိန်းမကလင်းယောက်ျားဖြစ်သူကအယက်ရှောင်နေခြင်းအတူနေပေးပြီးအယက်ပြန်တောက်တဲ့အခါအနာတောင်မသိတော့ပဲရှောင်နေတတ်တယ်။ဒီတော့ဇနီးတည်းအနာကက်ချင်းရင်တော့သူအယက်ကိုဖျက်ဖို့ပူရွေးချယ်ရမှာပါပဲ။ အကောင်းမြင်ရေးကိုညွှန်ပြပါတကယ်လို့တစုံတရာပြောင်းလဲရေးဖန်တီးဖို့အစစ်အမှန်အားထုတ်မယ်ဆိုရင်စစ်မှန်တဲ့ချီကျူးခြင်းလုပ်ပေးပါလက်တင်ခံထားမှုကိုလေ့ကျင့်ပါလူတယောက်ကားမောင်းသွားရင်ရင်အသွေးအလာကြက်တဲ့ဈာမပြိမိပြီးကားကမိနစ်20မှာမှတက်လက်မှပဲသွားနိုင်တယ်ဆိုပါစို့အစီအဝေးအချိန်မီရောက်ရောနောက်ကျမှတည်စားနေပြီပေါ့ သူဒေါသစုပွက်လာပြီးကားဟွန်ကိုဇက်တိုက်တီးပြီးအော်ဟစ်ဆဲဆိုနေမယ်။သူကားနဲ့ဘေကျင်းရှင်းရဲ့ပိတ်မိနေတဲ့နောက်ကားတစ်စီးတည်းကကားမောင်းသူကတော့အေးအေးလူလူရေဒီယိုဖွင့်နှားထောင်နေပြီးသူ့စိတ်ကြိုက်သချင်းကိုစိုးနေတယ်။ရင်အသွေးအလားဘယ်တော့ရှိမလဲဆိုတာသူမထိတ်ထုပ်နိုင်တဲ့အတော်သူအချိန်တွေစွန်းအင်တွေကိုပညာရှိရှိတွေးနေတာပါ။ဒီလူနှစ်ယောက်ရဲ့ရွေးချယ်မှုချင်းလုံးဝခြားနားဆန့်ကျင်ပါရဲ့။ မျိုးကြီးပြကြီးရဲ့ထုံးစံရင်တွားလာကြက်တက်မြဲပါအိမ်ကစော်ပြီးထွက်လာတဲ့နေလမ်းစနစ်ကိုတမျိုးပြောင်းရမယ်အခုလက်ရှိကားကြက်မှုကိုလက်တင်ခန့်ထားရမှာမို့ဒီအခြေအနေကိုတမျိုးတဖုံလှည့်တုံးတက်ရင်အကျိုးရှိမှာပါပဲသူများကိုတွန်းအားပေးဖို့ကြိုးစားနေခြင်းကိုရက်တံပြရမယ်ထင်းချုံရဲကိုဆွတ်လို့ရင်တင်အားပူကောင်းလာမယ် တယ်ရီဖို့သားအသက်၃၈နှစ်နဲ့အယိုးကင်ဆာဖြစ်နေကြောင်းတွေ့ရှိရတယ်။ဆရာဝန်ကသူ့ကိုချက်ချင်းဖြတ်ပြရမယ်လို့တည်ပြပြီးအသက်ရှင်ဖို့ရာဂိုင်နှုန်းက၅၀ရှိတယ်လို့ပြောတယ်။လွန်ခဲ့တဲ့၂နှစ်လောက်ကဆိုရင်ဒီရာဂိုင်နှုန်းဟာ၈၅ပဲရှိတယ်။ဒီကြားထဲစိတ်ပညာတိုးတက်လာတာကို Jesus တင်ရမယ်။နောက်တော့ပတ်မှာ force ကိုခွဲစိတ်ကုသချက်ချင်းဖြတ်ပြပေးမယ်။ခြေတူးတက်စင်လာရတယ်။ စစ်ဆောင်လာအကြခီမို थे ရာပီကုသခံယူတဲ့ကာလအတွင်းဘဝတူကန်ဆာယောဂာတဲ့တွေတီကောင်းပေါင်းလဲဖြစ်နေကြတာတွေ့ရတော့တယ်။သူရဲ့ကုသမှုပြီးတဲ့အခါဒီကန်ဆာယောဂာသူ့တေတနာလုပ်ဖို့ငွေကြီးရံပုံငွေတွေပိုလိုအပ်နေတဲ့အချိန်တဒင်းစကားပြန်မှုသူဆုံးဖြတ်လိုက်တယ်။သူခြောက်ဖြတ်ပြီးခါစားကလူတယောက်ရဲ့ဇလန်းအကြောင်းဖတ်လိုက်ရတယ်။ခြေထုတက်ထားတဲ့လူတယောက်နယူးယောက်စီတီမာရသွန် ပွဲဝင်တာပြောတဲ့ဒီအကြောင်းသူအားကြွားသွားတယ်။သူလဲကိုက ਾਇ ရ်ကျမ်းမာလာတာနဲ့စပြီးအပြေးလေခြင်းနဲ့ပန်းဝင်တဲ့အထီးပြေးနိုင်တာကိုပြည်သက်ကဝမ်းသာအားရအားပေးကြတယ်။မာရသွန်ပြေးနိုင်တာတော့ရံပုံငွေရှာဖို့စီမံကိန်းချလိုက်ပါတယ်။တတိတာအတွင်းကနေတာကိုဖြတ်ပြေးတော့တယ်။သူဒေါ်လာတန်ချမ်းရလိုက်မယ်လို့မျှော်လင့်ထားတယ်။ ကနေဒါမှာလူတယောက်ဒေါ်လာ900ရင်စုစုပေါင်းဒေါ်လာ1400ရမယ်လို့တွေ့တယ်။1980ပြည့်နှစ်ဧပြီလမှာတရက်ထင်းနဲ့26မိုင်ခရီးကိုတွေ့ပြေးတယ်။ဒီသတင်းပြန့်သွားတော့သူ့ရဲ့ထောက်ခံမှုတွေကိုတိုးလာတယ်။လမ်းတစ်လျှောက်မိန်းကုံးတွေကြော်ဟောတဲ့အတွက်ထောက်ပံ့မှုငွေကြေးပမာဏတွေဒေါ်လာရတော့တယ်။4 zetide မာရသွန်ပြေးတာ143ရက်ကြာသွားတယ်။ တနေ့တော့သူပြေးတာစကန့်တက်သွားပါတော့တယ်။ရင်ဘတ်တွေနာလာပြီးအသက်ရှူမရဖြစ်ပြီးလဲပြိုကျသွားပါတယ်။ဆေးရုံတင်လိုက်တဲ့အခါဆရာဝန်ကသူကင်ဆာပြန်ဖြစ်နေပြီလို့အတည်ပြုကြတယ်။ကင်ဆာကအစုတ်ထဲအထည်ပြန့်နေပြီလို့သိရတယ်။သူမိုင်ပေါင်း3000ကျော်ပြေးခဲ့ပြီးနောက်စကန့်တက်သွားပါတော့တယ်။သူခရီးစဉ်တွင်အလုံးမှဒေါ်လာစုစုပေါင်း10,000ကျော်ရသွားပါတယ်။ သူစေရုံပြန်တည့်ရတဲ့တည်တင်းပြန့်နှံ့သွားပြီ။ထောက်ပံကြီးတဆေဒက်တမ၅တန်းထက်ရလိုက်တယ်။ထောက်ပံလှူန်းကြတာဒေါ်လာ23တန်းကြော်သွားတယ်။1982ခုဇွန်လမှာတော့ကန်စာမျိုးစုံရုပ်ထွေးလို့꽌လွန်းသွားရပါတော့တယ်။ Force ကသူ့ចမ်းမာရិយិយ ሹ ដងကိုမထိန်ထုတ်နိုင်မှန်းណားលេរတယ်။လူរីកန်စာမဖြစ်အောင်သူយ៉က်တက်မပေးနိုင်မှန်းလဲသိတယ်။သူလုံနိုင်တာរីលੁੱតသွားတာပါ။ ကျနော်လုံနိုင်တာကပြေးနေဖို့ပါပဲ။နောက်ဆုံးမိုင်ကိုလေးဘက်ထောက်သွားရသွားရပေါ့ဗျာလို့သူကပြောတဲ့တယ်။နေ့စဉ်တယ်ရီဖော့ခ်စ်ရန်ဆိုတဲ့သူအမတ်ကြီးရမာရသွန်ပြေးပွဲကိုတိုင်းပြည်တိုင်းမှာကျင်းပကြရတယ်။ဒေါ်လာပေါင်း650တန်းကျော်ဒီပွဲတွေကနေရရှိကြတယ်။အောက်ပါတို့ကတင်တွေ့ရမယ်အချို့တရားတွေကတချို့ဖြစ်ပါတယ်။ပျော်ရွှင်မှုတွေတိုးလာခြင်း တေຊုံမှုဗဟုပုကြားချိန်ဆတတ်သူတို့ကပျော်ရွှင်မှုအများဆုံးအစင်ရကြတတ်တယ်။ကုဆွမ်းရည်ရဲ့အကန့်အသက်တွေနားလေသူတွေကအရာရာကိုထိမ့်ထုတ်နိုင်တယ်လို့ထင်တတ်ကြသူတွေထက်ပိုပြောရတတ်ပါတယ်။ဆက်ဆန်ရည်တွေပူကောင်းလာတတ်တယ်။ထိမ့်ထုတ်ဖို့တင့်ရဲလိုအပ်ချက်ကိုစွန့်လွှတ်ရင်တင့်ရဲဆက်ဆန်ရည်တွေပူကောင်းလာမယ်။ပြေတနာရည်ယောပါလာပြီးတင့်ဘဝတဲကလူတွေပိုကြိုးဆိုးလက်ကန်းဝင်လာကြမယ်။ စိတ်ပြေစီမှုရော့လာမယ်။တင့်ထိန်ချုံမှုစွန့်လွတ်လိုက်ရင်ယာရီမှာစိုးရိမ်မှုတွေခက်တာပေါ်တတ်ပေမဲ့ရေရှည်မှာစိုးရိမ်ကြောက်ကြမှုရော့စိတ်ပြေစီမှုတွေပါရော့လာမယ်။အခွင့်အလန်းအစ်တွေပေါ်လာမယ်။ထိန်ချုံခြင်းစိတ်တွေတိတ်ကြီးနေရင်တင့်ဘဝတည်းပြောင်းလဲနိုင်စရာတွေရော့ပါလာမယ်။အကောင်းမြင်ရလတ်တွေထွက်ပေါ်လာစရာမရှိလို့ပဲဖြစ်တယ်။ အရာရာထိ ंछ ုပ်ဖို့လိုအပ်ချက်ကိုစွန့်လွတ်ပြမှာတာအခွင့်အလန်းအစ်စ်တွေကင်တွယ်နိုင်စွမ်းနဲ့ပသက်တဲ့ယုံကြည်မှုတွေတိုးလာလေမယ်။အောင်မြင်မှုတွေပေါ်လာမယ်။အရာရာထိ ंछ ုပ်ခြင်းနဲ့လူတွေမှာအောင်မြင်တဲ့ဆန္ဒရလတ်တွေနှဆိုင်နေတတ်တယ်။ထိ ंछ ုပ်မှုဣဇဒါဗဟုပ္ပုချက်တွေကအောင်မြင်ဖို့အခွင့်အလန်းတွေကိုဝန်နှောက်ရှက်နေတတ်တယ်။အရာရာထိ ंछ ုပ်ဖို့ဆန္ဒကိုစွန့်လွတ်မှာတာတင့်ပတ်ဝင်ခြင်းကိုပူကြည့်လာပြီး တဲ့လမ်းကြောင်းတည်းဝင်လာသည်မြတ်အကန့်ကျမကောင်းတွေကိုအတိအမဲ့ပြုလာနိုင်နေဉာဏ်စေတနာဖြည့်ရှင်ခြင်းနဲ့တွေ့နေကြထောင်းချောင်းများတင်းအပြုအမူနဲ့သဘောထားတွေကိုထိတ်ထုတ်သွားရေးကိုတော့မစင်စားပဲကဘာကြီးမှာဖြစ်ပြတ်တည်းများတွေပဲအယုံဆိုင်နေယင်းတင်းဟာရှေးမတိုးပဲကြက်ညံ့နေမယ်မုံတိုင်းကိုတားဆီးဖို့ဆွမ်းအင်တွေဖြုံးမဲ့အစားဒီအတွက်ဘလို့ပြင်ဆင်ရမလဲလို့အယုံဆိုင်ရမှာပါအခုအညီရနိုင်တာရိ လုံငန်းပိုင်း내တာဝန်တွေကိုအပိလက်အောက်ခံတွေစီခွဲဝေပေးပါ။တင့်လို့အပ်လာခဲ့ရင်အကူအညီတောင်းပါ။တင့်ထိန်ချုံမှုအတွင်မှရှိနေတဲ့ပြက်တနာတွေကိုဖြေရှင်းသွားဖို့အာယုံစိုက်ပါ။အခြားသူတွေကိုထိန်ထုတ်ဖို့ထက်ဩဇာညောင်ရေးကိုသာအလေးအနက်ထားတော့ပါ။တင့်ထိန်ချုံနိုင်တဲ့အတွင်မှရှိတာတွေမရှိတာတွေနဲ့ပတ်သက်သမျှအတွေးတွေကိုချိန်ဆစင်စားတော့ပါ။ရာလက်ထွက်ပေါ်ချက်တစ်ခုလုံးအတွက် တေဟာတင်းတယောက်ထဲအပေါ်မမိခိုးပါနဲ့အကူအညီမရနိုင်တာရိကိုကကြီးအလုံးကိုလုံရင်းတောက်ခန့်နေခြင်းဘသူမှမမှန်နိုင်ဘူးအမားမကင်းတက်လို့တရခန့်ဖြစ်သွားနိုင်တယ်အကူအညီမလိုပဲကိုဟာကိုတယောက်ထဲလုံနိုင်တယ်လို့ထင်တဲ့အတွက်အရာရာကိုကိုချီကိုလည်းလုံနေခြင်းတင်တားရိုက်ထိန်ချုံမှုပေါင်းအပြင်ကကိစ္စတွေပြောင်းလဲဖို့တွက်ချက်တာတွေမှာအချိန်ဖြုန်းနေခြင်း လူတွေကိုတင်လှုပ်တင်နေထင်တာတွေအတင်းအကျပ်လှုပ်ဖို့ကြိုးစားနေခြင်းအရာကိစ္စတွေကိုတင်လို့ခြင်းနဲ့လမ်းကြောင်းအတိုင်းလှည့်ပတ်ဖို့စဉ်းစားနေခြင်းရလက်ကိုလွှမ်းမိုးနေတဲ့အခြားအခန်းကဏ္ဍတွေကိုတော့အတိအမှန်မပြုဘဲအပိသက်ရလက်တွေအပေါ်မှာတာဝင်အပြည့်ယူခြင်းအခန်းကလူတိုင်းကြည်နက်စေရအောင်လှုပ်ပေးရေကိုသူတို့တွေးမှပူတတ်ကြ အချားလူတွေဘလို့စဉ်းစားနေမလဲဆိုတာခယူဆိုင်နေရင်တော့တင်ဟာအမြဲတမ်းသူတို့ရဲ့အကျင့်သာဖြစ်သွားမှာပဲလောင်စုမိကန်တရ်သူမရဲ့စိတ်ကူတာကံကိုရောက်လာတဲ့အကြောင်းရင်းကသူမလိုအပ်တယ်ထင်တဲ့အရာတွေအားလုံးအကုံအစင်လုံနိုင်မှုအချိန်တွေမလုံလောက်ရခြင်းပါပဲ35နှစ်ရှိအင်တော်ရှင်မမိကန်မှာကလီ2ယောက်ရှိပါတယ် အချိမိုင်အလုတခုရှိတဲ့သူမဟာတင်းငင်ွေเจ้าမှာစားတင်ကြပြီးမိခင်လေးကင်းတာအဥစုတခုရဲ့ခေါင်းဆောင်လေးဖြစ်တယ်။ဇနီးကောင်မိခင်ကောင်ဖြစ်ရဲ့ကိုသူမအားထုတ်နေပေမဲ့လုံလောက်အောင်ကောင်းတဲ့အလုတွေမလုပ်ရသေးဘူးလို့ခံစားနေရတယ်။ဖခင်ကြောင့်ဝေယာဝိဇအဖွဲအသေးစားလေးတွေကသူမစီတင်းငင်ွေနေမနှက်ဝိပြုတ်ွဲအတွက်မုန်ဖုတ်ပေးဖို့လာခိုင်းနေတယ်။ မင်းကလေးကင်းတော့အဖွဲကလည်းသူ့တို့ကလေးတွေကိုအိမ်ရအောင်ပြန်ပို့ပေးဖို့အကူအညီတောင်းလာပြန်တယ်။မိခင်ကြီးညမကသူ့ကလေးထိန်ပေးဖို့အမအကူအကူအညီတောင်းရခြင်းကလည်းကလေးထိန်ကားကိုပတ်စံချွေတာကျင်းတာပါပဲ။ဝမ်ခွဲအမကလည်းတမောင်နဲ့သူ့အိမ်ပြန်ရည်လာလောက်ခိုင်းနေပြန်တယ်။နောက်ပိုင်းအဲ့ဒီဝမ်ခွဲစီကဖုန်းလာတာကိုရှောင်နေရတော့တယ်။ မိဂန်ရဲ့နံပါတ်၁စီမြင်ကမိသားစုတွေခိုင်းသမျှဘာမှကိုမငင်းဘို့ပဲညီမကသူကလေးလာထိန်ခါရင်မငင်းဘူးဒီတော့ကိုကလေးတွေရဲ့ဝေယာဝစ္စမှာလစ်ဟာရတယ်။လူတိုင်းရဲ့သဘောထားနှစ်သက်ခြင်းကိုတတ်မှတ်တဲ့စံနာကိုကျမတို့ပြန်သုံးတတ်ကြရဲ။ tụ မရဲ့အကြီးမားဆုံးကြောက်ရွံ့မှုလူတွေက tụ မကိုတကူကောင်းဆန်တယ်လို့တတ်မှတ်သွားမှာကိုပဲ လူတိုင်းကကြိုက်နှစ်သက်တာကိုခံကျင်းနေတာကိုကတကူကောင်းစံတဲ့လောပါပါပဲ။တခြားလူတွေစိတ်ကျဉ်နှက်အောင်တွေးနေတဲ့သူမရဲ့နှီးလန့်တွေပြောင်းလဲလိုက်တာနဲ့သူမရဲ့အပြုအမူတွေစတင်ပြောင်းလဲလာနိုင်ပါတယ်။လူတွေကိုစတင်ညှင်းပယ်ဖို့ကမိခင်အတွက်လိကျင့်ပေးဖို့လိုအပ်ပါတယ်။ဟိင်၊ကျမဒါလှုပ်ပေးဖို့မတတ်နိုင်ပါဘူးလို့ရိုးရိုးလေးညှင်းပယ်တဲ့စကားလေးပြောတတ်အောင်သူမကိုကျမတို့အားပေးအားမြောက်လှုပ်ပေးရမှာပါ။ ဒီလိုညှင်းပယ်ရင်လူတွေကစိတ်ဆိုးပြီးမခေါ်မပြောဘဲနေကြမယ်လို့သူမစိတ်ထဲမှာထင်နေတတ်တယ်။တကယ်လက်တွေမှာလူတွေကသူထင်သလောက်စိတ်แท้ဘလို့မှမနေတာကိုသူမလျှင်မြန်စွာသိလာမှာပါ။သူမမိသားစုတွေနဲ့အချိန်များများပေးနေကမိသားစုရဲ့ဝေယာဝစ္စတွေပဲပို့ဦးစားပေးလာရင်ကိုဘကစိတ်တိုစရာအလိုမကျဖြစ်ရတာတွေယောက်ပါလာမှာပဲ။လူတွေရဲ့စိတ်ကျေနပ်မှုလက္ခဏာများ လူတွေဂျင်းနေစီတာကအခြားလူတွေရဲ့ခန်းစားချက်ကိုထိ ंच ထုတ်ဖို့စူးစမ်းနေတာပဲဖြစ်တယ်။အောက်ပါအချက်တွေမှာတင်အကောင့်မြင်တုံပြန်နိုင်ပါသလား။လူတွေဘလို့ခန်းစားနေရတာ ਨੇ ပသက်လို့အစ်မတာဝင်ရှိတယ်လို့ခန်းစားနေရသလား။တင်ဟာလူတကာကလွှမ်းမိုးတွေးဆောင်ရလွဲသူဖြစ်လာဝဲရှိတယ်။ လူတွေအပေါ်သူတို့ ਨੇ စန့်ကျင်ဘက်ကြတဲ့အယူအဆတွေထုတ်ပြောရေးထက်သူတို့ ਨੇ သဘောတူပြေးလိုက်တာကပိုလေကြောင်တင်တွေ့လာတယ်။တင်ဘကဘာမှမမှားပါဘဲနဲ့လူတွေကိုတောင်းမယ့်စကားပြောနေမိတယ်။ပတိပခဖြစ်ရမှာရှောင်းဖို့ရှည်ရှည်ဝေဝေကြိုးပမ်းနေရတယ်။တင်ကိုထိုးနှက်တဲ့လူမလီမသာလုတာကိုစိတ်ခုနေကြောင်းတင်များသောအဖြစ်ထုံမပြောတတ်ပဲရေငုံနှုတ်ပိတ်ခံနေတတ်တယ်။ လူတွေကသူတို့အလိုလိုက်ဖို့ပြောလာရင်တင့်စိတ်ထဲဘာမှလုံးမပြီးကျင်တိတိုင်အောင်တင့်ကောင်းငိမ်ပြည့်တတ်တယ်။အချားလူတွေရဲ့အလိုကြစင်းစားခြင်းကိုအချီခံပြီးတင့်အပြုမှုတွေကိုတင့်ပြောင်းလဲတတ်တယ်။လူတွေကကိုယ့်ကိုအထင်အမြင်ကောက်အောင်ကြိုးစားရင်တင့်ဆွန်းအင်းတွေတပုံကြီးတုံးနေတယ်။လူတွေလားခြင်းမမ်းမလားခြင်းမမ်းမသိတဲ့ပါတီပွဲတစ်ခုတင့်ကျင်းပါအခမ်းအနီးလေးမယ်။ တင်ဘွားထဲမှာလူတွေကတင့်ကိုချီးကျူးတာအတီးပြူတာခံရဖို့ကိုပဲလိုက်ရှာနေမိတယ်။တင်ပေနာကလူတယောက်အခြေမလှဖြစ်တဲ့အခါသူခံစားရချက်ပူကားအောင်လှည့်ရေးဖို့တင်တာဝင်ယူတတ်တယ်။တင်ရဲ့တကူကောင်းဆန်မှုကိုတကူကောင်းဆန်နေလို့တယောက်ထင်သွားမှကိုတင်မှခံယူခြင်း။အထက်ပါဥပမာတွေကဘယ်အရာနဲ့တင်ရင်းနှီးကျွမ်းဝင်နေသလဲ။လူတကာစိတ်နှက်ဖို့မကြိုးစားပဲ သူဟာကျင်နာတဲ့သဘောထားကြီးတဲ့သူဖြစ်နိုင်ပါသေးတယ်။ဘာကြောင့်လူတွေကျင့်ဲ့အောင်ကြိုးစားနေကြလဲ။မီဂန်ဟာလူတွေရဲ့လိုအပ်ချက်ကိုအမြဲလိုက်ပြေးစည်းပြနေတတ်တဲ့လူဆိုတဲ့နာမည်ကောင်းရဖို့ကြိုးထုတ်အားထုတ်ကြိုးပမ်းနေတာပါ။သူမရဲ့အကူကူကတတ်မိုးထားမှုကအခြားသူတွေသူမအပေါ်ခံယူထားချက်တွေနဲ့လောင်းစားဖြစ်နေတာပါပဲ။အခြားသူတွေပြောအောင်လုပ်ဖို့ပဲသူမအားတန်နေရတာလေ။ တကယ်လို့အဲ့ဒီလိုမလုပ်ရင်စိတ်ဆိုးသွားလိမ့်မလားဆက်ဆံရေးပြက်တော့သွားလိမ့်မလားလို့စိတ်လှုပ်ရှားပူပန်နေရတာကြောင့်ပဲဖြစ်ပါတယ်။ကြောက်လန့်မှုပฏิပကထိတ်တရင်ဆိုင်တွေ့ရခြင်းတို့ကမတက်မသာဖြစ်စရာတွေဖြစ်တယ်။ပฏิပကပွားရမှာကိုကြောက်ရွံ့စိုးရိမ်နေတဲ့အတွက်ဇနုပ်တို့ကိုကိုဇနုပ်တို့ခုလိုပြောမိကြမယ်။ငါတကယ်လို့လူတိုင်းကိုပြောအောင်လုပ်နိုင်ရင်တော့အရာရာ OK သွားမှာပဲ။ လူတွေကိုကျင်း нэт စေသူကပယ်ချခံရမှာစွန့်ပယ်ခံရမှာរីကြောက်မိတတ်တယ်။မိငူပြောအောင်မလုပ်နိုင်ရင်မိငါကိုကြိုက်မှာမဟုတ်ဘူးလို့ဆိုတတ်တယ်။သူတို့ကအခြားသူတွေစီကချီကျူတာစိတ်ချလက်ချအမခန္ဓာတွေရဖို့အားထုတ်ကြတယ်။တင်ထားတဲ့အပြုမှုပတိပခကိုရှောင်းတဲ့စိတ်ကခလီဘဝကနေပင်စီထွက်လာတာပါ။ငေစင်ကပတိပခအချင်းများရတာរីမကောင်းဘူးလို့ဆုံးမဩဝါတာတွေခံခဲ့ရတယ်။ လူတွေအမြဲပျော်ရွှင်နေမှအချင်ပွားရတာကိုကာကွယ်ဖို့အကောင်းဆုံးနည်းလမ်းဖြစ်တယ်လို့သင်ပေးထားတာခံရတယ်။အခြားသူတွေကပထမဦးစားပေးထားတာကအေးပါပြီးလိုအပ်တယ်လို့ခံစားရတဲ့လမ်းတစ်ခုဖြစ်လာတယ်။ဒီတော့သူများဘာဝတွေနဲ့ခံစားချက်တွေမှာဆန့်ကျင်ရင်းနှီးမြုံနေတာကအလေအထာဖြစ်လာတယ်။လူတွေဂျင်းနဲ့အောင်လှချင်းရဲ့ပြည့်တနာရဲ့ မီလန်ကအခြားလူတွေကဂျင်နက်အောင်လို့နေရတာနဲ့ပဲသူမရဲ့တန်ပိုးတွေခရုမဆိုင်အားတော့ပဲမြက် queries ပြူထားတယ်လို့ဖြစ်တယ်။သူမလိုအပ်ချက်တွေမဖြည့်ဆီးအားတော့ဘူး။သူများဂျင်နက်အောင်လိုရခြင်းကသူမမိသားစုအတွက်ဒါဝင်တွေလှဟင်းစေတယ်။တင့်ရဲ့ရာထာချက်တွေကအမဲမမှန်ကန်မှာဆယ်လီကဂျိမ်းစ်ကိုစည်းဝဲထွက်ဖို့အဖို့ဆက်တယ်။ ပြေးခဲ့တဲ့အပတ်ကဂျိမ်းစ်ကသူမကိုကော်ဖီတစ်ခွက်တိုက်ခဲ့လို့သူမဘက်ကတခုခုတုံ့ပြန်ရမယ်ထင်လို့အခုလိုဖိတ်တာပါဂျိမ်းစ်ကဖက်နယ်လိုချင်တယ်လို့ပြောမှုတယ်။တကယ်လက်တွေ့မှာဂျိမ်းစ်ကစည်းဝဲမထွက်ချင်းပြိမဲ့ဆယ်လီအဖို့ဆက်တာကိုအားနာပြီးသဘောတူလိုက်တယ်။သူတို့နှစ်ယောက်သလုံးတစ်ယောက်ကိုတစ်ယောက်ခြေနဲ့အောင်အပြန်အလှန်လှုပ်ချင်းနေကြတာကတော့ရှင်းပါတယ် တာနာရအောင်စူးစားနေရခြင်းကနှစ်ယောက်စလုံးအတွက်အချင်းချင်းဖြစ်နေရတယ်။အပြန်အလှန်အားနာနေလို့ကိုလူချင်းတာအမှန်အတိုင်းဖွင့်ပြောကြဖို့တတ္တိမရှိပဲဖြစ်နေရတယ်။မင်းအတွက်တော့ငါလုံပေးခဲ့ရတာများနေပြီ။ငါအတွက်ကတော့မင်းဘာမှလုံမပေးဘူးဆိုတဲ့အတွေးမျိုးကတိုးဝင်လာတော့နောက်ဆုံးမှာသူတို့ဆက်ဆံရေးပြပြသွားရတယ်။လူတွေကျင်နဲ့အောင်လှုပ်တာဆက်ဆံရေးတွေပြစီစေတယ်။ အင်ဂျလာကလူတိုင်းကိုစိတ်နှက်အောင်လုပ်နေတာမဟုတ်ဘူး။သူမအား내စက်ကသူမကိုချိန်းဆိုတဲ့ယောက်ျားလေးနဲ့တွေ့တဲ့အခါအလိုက်အထိုက်ပြောတတ်တာပါပဲ။သူမအပေါ်ယောက်ျားသားတွေစွဲဆောင်မှုကောင်းဖို့ရည်ရွယ်တာပါ။စန့်ကျင်ဘက်ကြတဲ့ဇာတ်ရည်မဆိုတတ်ဘူး။သူမရဲ့ vartheta ပြောင်းနေတဲ့ကိုရည်ကိုသွေးနဲ့ပတ်သက်တဲ့ရည်ရှိအကျိုးဆက်တွေကိုထည့်မစဉ်းစားဘူး။ ယောက်ျားတွေကရုပ်သေးရုံလိုအုံနောက်ပလာကျင်းနေတဲ့မိန်းမနဲ့ချင်းတွေ့ရတာကိုမလီမဆာမနှစ်မမျိုးဖြစ်တတ်တာကိုအင်ဂျလာမသိသေးဘူး။အလိုက်အထိုက်အတန်ယောင်လိုက်ပြောနေခြင်းက"သူမထင်တာနဲ့စန့်ကျင်ဘက်ဆွဲဆောင်မှုပဲရော့စေတတ်တာပါ"။ပုံကဒီရောက်တဲ့အ ጋ ပျောနေစင်မှာ"သူမမကြိုက်တာတွေထိတ်တိုက်ဆန့်ကျင်ပြောပေမဲ့သူရောသူမပါပေါင်းတင်ဆက်ဆက်ကြီးမပြတ်ကြတာလေးရှိတတ်ပါရဲ့။ ကျိနက်အောင်အလိုက်အထိုက်ပြောတိုင်းကိုကူသဘောတူမယ်လို့အာမမခံနိုင်ပါဘူးလူရေကျိနက်အောင်လှုပ်တာကိုတံပိုးတွေမျက်ချပြက်စီတယ်ဩစတြေးလျသူနာပြုဆေးရမအရွန်နီဝဲယားကတီကောင်ပေါင်းလေးဖြစ်နေရရှာတဲ့လူနာတွေကိုနှစ်ပေါင်းများစွာပြုစုအားပေးနေသိမ့်ခဲ့ရတယ်လူနာတွေကတိမထူးနေမထူးဘဝနေရပြီး သူတို့ဘဝတွေတခြားအကြီးမားဆုံးနောက်တာရခဲ့တာတွေဆက်မြုပ်ပြန်ပြောကြတာတွေအိယာကတင်းပီးမှထိုင်ပြီးဝီမျှနားထောင်ပေးခဲ့ရတယ်။သူမရဲ့မှတ်တမ်းစာအုပ် The Top 5 Regress of the Dying ထဲမှာဒီကံနီးလုနာတွေကသူတို့ဘဝတွေကိုအခုထပ်ပေါ်ပြီးအနာပိုင်ဆိုးတဲ့ပုံစံမျိုးနဲ့နေခြင်းခဲ့တယ်လို့သူမပြောခဲ့တယ်။ လူမှုရေးနဲ့ကုသရေးဆိုင်ရာစိတ်ဓာဗေဒနာဇာနယ်ထဲမှာသူတေတနာဖော်ပြချက်တွေအရာလူတွေကိုကျင့်ဲ့အောင်လုပ်သူတွေကလူတွေပျော်ရွှင်တာမြင်ရရင်သူတို့စားနေကြတဲ့ပူစားကြတယ်လို့ဆိုပါတယ်။သူတို့ကအခြားသူတွေကိုကုညီတာနဲ့ဝမ်းသာပီတိဖြစ်ဖို့စားကြတော့သူတို့ဂျမ်းမာရေးကိုပျက်စီးရာပျက်စီးကြောင်းဖြစ်စေတော့တာပေါ့။ လူတွေကိုကျင့် нэт အောင်လုပ်ရတာတင့်ရဲ့အဆွမ်းအစအတွေပြပြဝဝရောက်စေဖို့နောက်တော့ပြန်ဆွဲထားတယ်လို့ဖြစ်စေပါရဲ့လူတွေကျင့် нэт အောင်လုပ်သူတွေဟာစိတ်နှစ်သက်တာကိုခံကျင်ကြပေမဲ့အရာရာမှာတော့သူတို့ရဲ့အကောင်းဆုံးတွေကိုမရောက်ချင်ကြဘူး။ဒါကြောင့်ဆိုရင်ကို့အပေါ်တိတ်အထင်ကြီးသွားရင်လေသူတို့ခမညာအားငယ်တဲ့ငယ်စိတ်ဝင်သွားမှာကိုကြောက်နေမိလိုပါပဲ။ တရရရအလုပ်ထဲမှာရာဓုတက်သွားရင်ကြံသူတွေနာမည်ကောင်းမရတော့လို့မတက်မသားဖြစ်ရတယ်လို့ပေါ့ဒီတော့အခြားသူတွေကြီးနေစေဖို့လုပ်နေရင်တင်ဟာတင့်တံမိုးတွေဘယ်လိုပဲနေကြနေကြခ junit ထားတော့မဟုတ်တော့ဘူးပါမန်နာတွေလောက်ရမယ်ဆိုတာမျက်ချပြတ်သွားတတ်ပါတယ်လူတွေကြီးနေစေရေးကိုရှောင်ရှားခြင်းဟုတ်ကဲ့ မဆူကောင်းကြီးနေခြင်းကမိခင်အွဲ့ခိုင်းသည်။အလိုလိုလိုက်လုံနေမိစေပါれ။အချားသူတွေကိုဟုတ်ကဲလို့ကောင်းကြီးနေတာကကျမလင်ယောက်ျားနဲ့ကလေးတွေအွဲ့ဟင်းအင်းလိုကောင်းခါညင်းပေတယ်လို့ဖြစ်ရပါတယ်လို့သူ့မှာမှာခဏခဏညီးတွားနေရပါတယ်။အချားလူတွေခိုင်းသည်။လိုက်လုံနေရတော့ကိုခင်မွန်းတဲ့နဲ့ကလေးတွေအွဲ့မကောင်းတဲ့ဆူကျူတွေပဲတက်ရောက်နေတော့တာပေါ့။ ကိုမီသားစုထိခိုက်နစ်နာလာတဲ့အထိတော့လူတွေကိုဟောက်ကဲလို့မယ်မင်းလိုင်းမလုံနိုင်တော့ပါဘူး။ဒီတော့သူမှမိသားစုထိခိုက်မယ်ကိစ္စကိုရှောင်ရှားရတော့တာပေါ့။ဘသူကိုကျင့် нэт အောင်လုပ်ရမလဲခွဲခြားသတ်မှတ်ရေး။ Jeanspad Master ဟာ Crydly ရဲ့ CEO ဖြစ်လာတာ2000ပြည့်နှစ်ကပါ။အခြား website တွေကကြော်ညာဘက်ကိုပဲရင်းနှီးမြှုပ်နှံနေကြ၊ Crydly တို့ကတော့သူတို့လိုမလုပ်ဘူး။ プライウェブサイトとか運営アカウントを奪わせめアカウント欄庭を閉鎖して。えりあさ、トゥルガウェブサイトを親身に抜出方送却で。あ東部類もべ、ตี差声音တွေべ抜ไขんね。律劣て運想む労งานผิดとあるてて、コンパニーが是非括てなまほどれててぼってんね。ペッドマスターは、あみあ通算を追いかけててて、ウェイバンム団を圧倒列吸病限にやれ。 သူကိုလူမှုရေးမင်းမဲ့စရိုက်သူရယ်လို့တော့ဆွဆွဲနေကြတယ်။သူကတော့အဲ့ဒီဝေဖန်ပုတ်ခတ်နေသူတွေကိုချိန်နဲ့အောင်လို့မှစ조사ဘူး။ကြော်ညာအပေါ်တိတ်မှီခိုးလွန်းမှုကနေကာကွယ်တားဆီးရတာသူ့ရဲ့ကုမ္ပဏီရဲ့ရှင်းသန့်ဆက်သွားရေးနှီလန့်ဖြစ်တယ်။ဒီလိုနဲ့ကမ္ဘာမှာအကြော်ကြားဆုံးဝက်ဘ်ဆိုက်ဖြစ်လာတယ်။ CryLips ဟာခမှန်းခြေဒေါ်လာ9ဘီလီယံတန်လာတယ်။ ကိုအယူဆကိုပဲထုတ်ဖို့တဲ့နဲ့တင့်ရဲ့ဒုတိယခမ်းမင်းချက်တွေကိုပဲတွေ့ကပဲလူတွေကိုကျိ낵သွားစေတာပါပဲ။လူတိုင်းကိုကျိ낵အောင်လုပ်နေရတာအချိန်မြုံချင်းပဲလို့စိုးရင်လာတယ်။လူတွေဘလို့ခံစားနေရကြောင်းတင်မထိန်ထုတ်နိုင်လို့လူတွေပျော်ရွှင်ရေးကိုပဲတွေးနေရင်းနဲ့အချိန်တွေကုန်နေရင်တကယ်အရေးကြီးတာတွေစဉ်းစားဖို့အချိန်တွေနေသွားတော့တယ်။ လူတွေဂျင်းနဲ့အောင်လုတ်ပေးသူဟာသူတပားလှဲ့ပတ်ยาကိုခံရနိုင်တယ်။သူတပားကိုလှဲ့ပတ်ခိုင်းစားခြင်းသူတွေပြရိရေတွေတုံးပြီးလူတွေဂျင်းနဲ့အောင်လုတ်တဲ့သူတွေစိတ်လှုပ်ရှားမှုတွေနဲ့အပြုတ်အမှုတွေကိုထိမ့်ချုပ်တက်ကြတယ်။တင်ဂျင်းနဲ့အောင်လုတ်ပေးသူကစိတ်ဆိုးတာစိတ်ပြက်တာတွေဖြစ်လေ OK နေမယ်။သူတပားတွေကတစ်ချိန်လုံးဂျင်းနဲ့နေဖို့ပျော်ရွှင်နေဖို့အကြောင်းရင်းဘာမှမရှိဘူး။ပုထုဇဉ်ပြည်ပြည်လူတိုင်းကခံစားချက်တွေအမျိုးမျိုးရှိနိုင်တယ်။ သူအစိုးမြင်တော့တာထွက်လာတာမျိုးကိုသင်ကား괴သွားဖို့ကသင်အလုတ်သင်တာဝင်မှာမဟုတ်တာပဲဘလောက်ပဲဂျင်း нэт အားလို့လို့အမြဲတမ်းဂျင်း нэт နေဖို့အာမခန့်မရှိဘူးလူတိုင်းကိုသင်ဂျင်း нэт အားမလုပ်နိုင်ပါလူတိုင်းကိုအလားတူကိစ္စမျိုးလုပ်ပေးခြင်းဖြင့်လူတိုင်းတယောက်မကြမ်းသဘောချနှိမ့်ချိုက်ဖို့ကမဖြစ်နိုင်ပါဘူးအချို့လူတွေကဘလောက်ပဲလုပ်လို့ဂျင်း нэт အားရတယ်လို့မရှိတတ်တာကိုလည်းသင်လက်သင်ခံထားရမယ် ဒီလိုလူတွေကိုပျော့အောင်လိုက်လို့ပြီးရင်ကအင့်ရဲ့အလို့မဟုတ်ပါဘူး။တင့်တံပိုးတွေရှင်းလင်းအောင်လှထားပါဆဲ့ယုံတယုံမှာအချိန်ပြည့်အလို့လုပ်ရတဲ့တကူတော်ကလေးအမိတယောက်ကိုစဉ်းစားကြည့်ပေါ့။ဆယ်နှစ်သားအရွယ်ကလေးရှိတယ်။တနေ့မှာတားလေးကိုကြောင်းသွားဖို့အိယာနို့တော့ကိုယ်ရိချစ်တောက်ပူနေတာတိလိုက်ရတယ်။ဒီနေ့အတွက်ကလေးတစ်ဖက်နဲ့မလုပ်ရမလဲစဉ်းစားရပြီ။အလို့ကတแยပြက်လို့ဖြစ်တာမဟုတ်ဘူး။ ဒီမကောင်းဖြစ်နေတဲ့သားကိုအိမ်မှာတယောက်တည်းထားခဲ့ပြီးအလုတ်ကိုမပြက်မကွက်သွားဖို့သူ့မဆုံးဖြတ်လိုက်ရပါတယ်။သူ့မကတန်ဖိုးကအခုလိုဆုံးဖြတ်တာကိုမှန်တယ်လို့ပြောနေပါတယ်။အเจ้าမသိသူတွေကတော့မကောင်းမြင်ပြီးအပြစ်တင်မှာပဲ။ဒါကိုခယူဆိုင်နေလို့တော့မဖြစ်ဘူး။သူ့မဒီလိုဆုံးဖြတ်တာသူ့သားထက်အလုတ်ကိုပိုတန် മൂ ထားလို့မဟုတ်ဘူး။မိသားစုအလုံးအတွေ့စားဝတ်နေရေးရေရှည်အကျိုးစီးပွားကအကောင်းဆုံးပဲမဟုတ်လား။ တင်ပါတံပိုးထားတယ်ဆိုတာအတိအကျသိဖို့အရေးကြီးပါတယ်။ဒါမှသာလျှင်တင်အကောင်းဆုံးရွေးချယ်မှုကိုလုပ်နိုင်မှာပါ။တင်ကောင်းတဲ့ထိတ်တန်းကြတဲ့တံပိုးတွေငါးခုကိုတင်စီရင်လုပ်နိုင်ပါမလား။တင်ရဲ့တံပိုးတွေရှင်းနေဖို့ခဏတစ်ပြုတ်လေ့ကျင့်ခန်းလေးလုပ်ကြည့်ပါ။တွေ့နေကြတံပိုးတွေပါဝင်သည်။ကတော့အောက်ပါလိုပါပဲ။ခလေးတွေအချက်အကျိအဆဆက်စပ်ရွေးချယ်ထွင်ထားတဲ့မိသားစု။ဘာသာရေးစိတ်ဓာတ်ရေးယုံကြည်မှု သူတို့ဘာအကူညီခြင်းအသက်မွေးမှုပတ်စံကောင်းနေဆက်ဆက်ရေးထိမ့်သိမ်းထားမှုတင်းရဲရုပ်ပိုင်းကျမ်းမာရေးကယူဆိုင်မှုရည်ရွယ်ချက်အာယုံတခုထားခြင်းလက်ချပါတဲ့လုံရများလူတွေကိုကြည်နှက်စေခြင်းပညာရေးဒီအထဲကဘဝရဲ့ထိတ်တန့်အကြုံတန်ဖိုးထားမှု၅ခုကိုရေးထုတ်ပြီးအရေးကြီးဆုံးကနေအရေးမကြီးဆုံးကိစ္စအထည်အစီစဉ်ကြကြလုပ်ပါ အခုကစ si ာ e, းလ yes, no um ို့ဒီရှိနေအစီအစဉ်အတိုင်းနေထိုင်သွားရမယ်။ဒီအတွက်တင့်ပက်ဆန်ငွေကြီးအချိန်နဲ့စွန့်ရင်ဘလောက်များများတုံနိုင်မလဲ။ဂျင်းစတူမဟုတ်노ပြောရလိမလားအချိန်ယူဆုံးဖြတ်ချင်း။မိကန်ညက်ဖြစ်ရမှာတယောက်ယောက်ကသူမကိုခိုင်းလိုက်ရင်သူမအဲ့ဒီဟာကိုပြောပြီးတုံပြတ်မယ်ဆိုပါစို့။ကျမမာလှုပ်ရှားရ í ရှိသေးလို့ဒါရီပြီးမှအရှင်းကိစ္စလှည့်ပေးမယ်။ ဒီလိုပြောခြင်းကသင်လုတ်ပြီးခြင်းရဲ့လားလို့အမှန်တကယ်စဉ်းစားဖို့အချိန်ရကြပါရဲ့သင်ဘဝထဲမှာ yes ပြောဖို့ကိုပဲအ <li> အထအဖြစ်အကျင့်ပါနေရင်အဖြစ်တစ်ခုခုမပေးမီသင်ဆုံးပြချက်တွေတန်ဖိုးဖြတ်ဖို့လေးလာပါတရားရောက်ကသင်ကိုတစ်ခုခုခိုင်းလာရင်မတုံ့ပြန်မီအောက်ပါမိကုန်နေသင်ကိုယ်တိုင်အရင်မေးကြည့်ပါဒီကိစ္စထဲမှာငါလူချင်တာတစ်ခုခုရှိသလား လူတွေကိုကျင့် нэт စီသူတွေကကို့အတွက်မစင်စားတတ်ကြလို့ဒါကိုကျင့်သွားရမယ်။ဒါကိုမလုပ်ရင်ငါဘာကိုစွန့်လို့ရမှာလဲ။စွန့်လို့ရရှိတာကခိုင်းတဲ့လူကသူခိုင်းတာမလုပ်ရကောင်းလားလို့တင်းနဲ့ဆက်ဆံရေးပြတ်တောက်နိုင်တာပဲရှိမယ်။တင်းမိသားစုနဲ့အတူနေဖို့အချိန်ရသွားတာပေါ့။ခိုင်းတဲ့အတိုင်းလုပ်ရင်ဘာအမျက်ရမှာလဲ။ဆက်ဆံရေးတွေပို့တိုးတက်လာဖို့အခွင့်အလမ်းတော့ရတာပေါ့။ ကျောတလူလူကြွားလောက်စရာလူလူခံစားမိနိုင်တယ်ဒါရီတန်ရဲ့လားစဉ်းစားကြည့်ပါငါသာလို့ရင်ဘလို့ခံစားရမလဲအပူរីလုပေးရလို့စိတ်တိုတယ်လို့နောင်ထရတယ်လူလူခံစားရနိုင်တယ်ကြွားလောက်စရာနဲ့ပြောတလို့ဖြစ်ရတာတွေနဲ့အချိန်ထိုးပြီးဘဲဟာကိုအလေးပူမပိပူပိမလဲဆိုတာတော့ရွေးပေါ့နိုးလို့ပြောဖို့ဝင်လေးနေရင်တော့ဒီလိုညင်းပယ်နိုင်ရဲ့ကိုတင်လိချင်းပေးရလိမ့်မယ် တိခရှိရှိပြုမူနိုင်ရေးကိုလေ့ကျင့်ပေးသွားပါထိတ်တရင်ဆိုင်ရမှာကိုတင်ကြောင့်မနေပါနဲ့တိခရှိရှိဆွေးနွေးရေးလှုပ်ချင်းကစဲမာရေးကောင်းစီပြီးဆက်ဆန့်ရေးတိုးတက်ဖို့စိုးရိမ်ချက်တွေနှစ်ဦးသားဝေမျှသွားပါတင်အပေါ်တစုံတယောက်ကအမျက်ထုတ်ဖို့တင်းတင်းစိစိခိုင်းလာရင်တိရဲ့လိုအပ်ချက်တွေကိုပြည့်ပြည့်သားသားပြန်ပြောပါခရရန်ရန်ပြောဖို့မဟုတ်ဘူးရင်းရင်းကြည်ကြည်ပဲညှင်းပယ်ပြစ်နိုင်နေတယ် လူတိုင်းကိုကျင့် нэт အောင်တင်လို့မပေးနိုင်ကြအောင်ကိုလက်ခံရင်တင်အားပူကောင်းလာမယ်။မော်ချင်းဂျာရစ်ဟာဝေကွန်ကျင်းထဲမှာလဲထွန်းနွားမွေနိုးညံ့လာကြတဲ့အမိ့လူမျိုးအတိုင်းအဝိုင်းတွေကဖြစ်တယ်။အမိ့လူမျိုးထဲမှာဆက်နေခြင်းစိတ်မရှိဘူး။ဖီးယားသခင်ရဲ့တင်ကြားဩဝါဒတွေကအမိ့လူမျိုးတွေရဲ့နေထိုင်မှုပွားဝါကိုမေးခွန်းထုတ်တာတွေကိုအာမပေးဘူး။ ဒီအတိုင်းအဝိုင်းကဌာဝရထွက်ခွာသွားရင်တော့နောက်တစ်ခါပြန်ဝင်ဖို့မရတော त त ့ပါဘူးဒါပေမဲ့အင်္ဂလိပ်စကားပြောတဲ့ကဘာတဲ့ခြေချဖို့ကတော့နိုင်ငံသားအတိုင်းပြည်ကိုရောက်ရတယ်လို့ပါပဲမော့ဆာခစ်တိတတန်တတာစိန်ခန့်ရေးပစ္စည်းတွေကွန်ပျူတာတွေလျှက်စက်တွေတောင်ຕົန့်ခွေမရှိဘူးမတိရမမြင်ရတဲ့네ဘယ်အစ်စ်တွေစီလှမ်းတက်ဖို့ကမော့စ်အတွက်ကြောက်စရာဒါမကငရေတွင်တဲ့ကြာသွားတယ်လို့ဖြစ်နေတယ် သူကိုတည်တိပေးထားတာကအမေဖျားတာရင်တစုသေးတော်ဖျားဖြစ်တယ်။အမစ်တွင်စီကထွက်ခွာသွားခြင်းဟာဖျားထန်ကထွက်ခွာသွားခြင်းပဲလို့တည်တိပေးထားတယ်။ကြံပြင်ပကဘာကအလူတွေကဘာမြောင်လင့်ကြမှာမရှိဘူး။အမစ်ရှေးလူကြီးသူမတွေကသူ့ကိုဩဝါဒပေးထားလေရဲ့။မောသဆေကြောသက်ဘဝရောကနှစ်ချိန်တိုင်းတိုင်းအမစ်အတိုင်းအဝိုင်းအတွင်ကထွက်ပြေးသွားခဲ့ဘူးတယ်။ ရဲရွာအနှံ့ခရီးလှည့်လည်ပြီးတခြားအမိရင်ကျေးမှုတွေလည်လာကြတယ်။သူရဲ့စူဇန်ရှာဖွေမှုကကဘာနဲ့ဖယားအပေါသူ့ကိုယ်ပိုင်ရှူထောင်နေပိုတိုးတက်လာနေစေတယ်။ဒါကြောင့်ပဲအခုအချိန်မှာတော့အမိရှေဟာလူမျိုးဘဝကနေအပီးတိုင်းအမဲထားဝရထွက်ခွာသွားတော့မယ်လို့သူဆုံးဖြတ်ချက်ချလိုက်မိပါတော့တယ်။မော်တာမီဇူရီနယ်မှာသူရဲ့ဘဝတိတ်ကိုဖန်တီးပြီးနေထိုင်နေ။ အတွေ့အကြုံအစ်တွေစွန့်စားခန်းတွေကအများကြီးပေါ့သူ့ကိုယ်ပိုင်ဆောက်လုပ်ရေးလုပ်ငန်းတည်ထောင်တာတီဗီထဲမှာတကယ်ဖြစ်ရမှန်းဇလံတဲ့ဇလိုင်အဖြစ်တည်ယူဆောင်ရတာပြီးပါဝင်နေဘဲမိသားစုစည်းကားမှအခုအညီမယူပဲကိုလန်းကိုလျှောက်တယ်မော်စကတခတယံအခြားအမြင့်လူမျိုးကလူငယ်လေးတွေကိုအင်္ဂလိပ်စကားပြောကြပါသေးဝင်ဆက်အောင်ခုညီလန်းညွန့်ပေးတဲ့ဆရာသမားဖြစ်လာတယ် အလို့ရရုံသားမက driver license ရပြီးယင်ကြီးမှုစံတွေနားလည်လာတယ်။ဒီကဘာမှာအူတယောက်လှုပ်ထားပြီးသူရွေးချယ်တဲ့အတိုင်းပဲဖြစ်တယ်။အဲ့ဒီရွေးချယ်မှုတွေကတော့ကျွန်တော်ဟာတွေပါပဲ။ထွက်ခွာသွားဖို့ခစ်တဲ့ကဘာထဲဝင်တိုးဖို့ကျွန်တော်ရွေးခဲ့တာပါ။မနေ့အရာကထိုင်ကျွန်တော်ပြီးမှဇနီးတည်းရယ်တမီလေးနှစ်ယောက်ရယ်မွေစားသားလေးရယ်အတူတူပေါ့။ဒါလောက်ခဲ့လို့ဖခင်သခင်ကိုကျေးဇူးတင်ပါတယ်လို့သူကပြောပါတယ်။ တကယ်လို့မော့စတာလူတကားကိုဂျင်းနဲ့အာလုံးနေရင်သူဟာမနေခြင်းပဲနဲ့အမြင့်အတိုင်းဝိုင်းတဲမှာမြုပ်နှံဇက်မြုပ်နေမှာပါပဲ။သူအာကောင်းကောင်းနဲ့ရေကြည်ရမျက်နှူရထွက်ခွာပြီးကိုဘဝတည်တည်ပြီးမှန်ရလန်းကိုရွေးချယ်နိုင်တာဖြစ်တယ်။တင်းစကလုံးတင်းအပြုမှုတွေကတိယုံကြည်ချက်တွေနဲ့လိုက်ရောညီထွေရှိရလိမ့်မယ်။လူတိုင်းဂျင်းနဲ့အာလုံးမဲ့အစား ကိုကိုပိုင်းတံပိုးတွေနဲ့လာရုံးညီထွေးအောင်နေရရင်တင့်အကျူတရားတွေအများကြီးရမှာပဲဖြစ်ပါတယ်။တင့်ရဲ့ကိုကိုကိုယုံကြည်မှုတွေတိုးလာမယ်။လူတွေပြောအောင်လုပ်မနေရင်တင့်ပိုပြီးမြင်လာမယ်။လိုလတ်မှုတွေယုံကြည်မှုတွေပိုရလာမယ်။ကိုဆုံးဖြတ်တာနဲ့ရောင်းရေးစည်နှက်နေမယ်။တင့်ပန်းနိုင်စီတို့တင့်စွမ်းရည်နဲ့အချင်းတွေပိုပေးမိလာမယ်။ တေမာလူရေကျိနဲ့ရေးကိုမလို့တဲ့အတွက်ကိုလန်းကိုရှောက်ဖို့ဥပဒေခင်းနဲ့အချိန်တွေပိုရလာတယ်။တင်ပန်းနိုင်စီကိုလိုင်းပြောင်းအာထုံနိုင်လာပြီးပိုအောင်မြင်네။တင်စိတ်ဖြစ်စီမှုတွေပိုလျော့လာမယ်။အကန့်အသက်တွေနဲ့ကျမ်းမာတဲ့နယ်နိမိတ်တွေချထားရင်တင်စိတ်ဖြစ်စီမှုစိတ်တိုမှုတွေလျော့လာမယ်။တင်ဘဝကိုလည်းပိုထိန်ချုပ်လာနိုင်မယ်။ကျမ်းမာရေးကောင်းတဲ့ဆက်ဆံရေးတွေတင်တီဆောင်မိမယ်။ တဲ <ITA> ့တိတ်ခရ mm ှ hmm. ီရှိနေရင်လူတွေကတင့်ကိုလေးစားလာမယ်။တင့်ရဲ့ဆက်သွေးရည်တွေတိုးတက်လာပြီးလူတွေအပေါ်ဒေါသမထွက်အောင်ကာကွယ်တားဆီးလာနိုင်တယ်။တင့်စိတ်တကူတွေတိုးလာမယ်။လူတွေဟာကိုကိုကိုလွတ်လွတ်လပ်လပ်ရွှေ့ ché လာရင်စိတ်တကူတွေများစွာတိုးတက်လာမှာပါ။အခြားလူတွေပြောအောင်လိုက်လှုံနေရင်တင့်ပန်းနိုင်ရောက်ဖို့ရုံးကန်နေရမယ်။ပြေတနာဖြစ်ရှင်ခြင်းနဲ့တွေ့နေကြထောင်ချောက်များ တင်တံပိုးတွေနဲ့လာရောစာပြုတ်မှုလို့လွဲတာတွေတင့်ပေါ်မှာ ਨੇ ပယ်များစာရှိပါတယ်။တင့်ကြောင့်ကြည့်ချက်ပိုင်းမှာနေတဲ့ဘဝတခုကိုစူးစမ်းလောက်ကင်သွားဖို့တတိပြုเสียရလက္ခဏာတွေကိုတတိပြုသွားပါ။အကူအညီရနိုင်တာတွေတင့်ရဲ့တံပိုးတွေခွဲခြားသတ်မှတ်ပြီးရင်းတို့ရဲ့အလိုအတိုင်းပြုတ်မှုသွားပါ။တစုံတယောက်ရဲ့တောင်းဆိုချက်ကိုခေါမငိမ့်ပြီးတင့်ရဲ့စိတ်လှုပ်ရှားမှုကိုတည်တည်ထားပါ။ တဲ့တခုခုမလို့ခြင်းတဲ့အခါဟိန်းအင်းလို့ပြောဖြစ်အောင်ပြောပါပတိပခာတွေထိတ်တရင်ဆိုင်ရတာတွေနဲ့ဖွဲ့စည်းနေတဲ့မသက်တာပွဲစိတ်လှုပ်ရှားမှုတွေကိုတီးခန့်ရတာမျိုး၄ကျင်ပါသူများကောင်းကောင်းလက်မခံနိုင်တာတွေထုတ်ပြောရတဲ့အခါတိတ်ခါရှိရှိပြုမှုပါအကူအညီမရနိုင်တာတွေတင်ပါလေတင့်တံမိုးတွေကဘာလဲဆိုတာမျက်꼿ပြူထားခြင်း တင်ဆိုင်လှောက်ရှားမှုတွေကိုမစင်စားပဲနဲ့တစုံတယောက်ရဲခန်းစားချက်ကိုဒါစင်စားနေခြင်းဖိတ်ခေါ်ချက်တရက်ကိုကောင်းတော်ရွေးချယ်မှုဟုတ်မဟုတ်မစင်စားပဲအလိုလိုလက်တင်ခန့်ခြင်းထိတ်တရင်ဆိုင်ရမှာကိုရှောင်ဖို့လူတွေရဲ့တောင်းဆိုချက်တွေကိုလာရောသဘောတူပြေးခြင်းလူအများစု ਨੇ စန့်ခြင်းမဲ့အယူအဆတွေထုတ်ပြောဖို့ညှင်းဆိုပြီးလူအများစု ਨੇ ရောယောင်အတူလိုက်ပါသွားခြင်း